န့်ခိုင်ရေးပါတီရဲ့မျက်နှာစုံကြီးအစည်းအဝေးမှာရန်ကုန်တိုင်းပါတီကော်မတီဝင်ဟောင်း14ယောက်နှုတ်ထွက်ခဲ့ကြောင်းကြေညာခဲ့ပြီးတဲ့နောက်ပါတီပြန်လည်ပြင်ဆင်ရွေးချယ်ဖွဲ့စည်းရေးကော်မရှင်ကဦးဆောင်ပြီးတိုင်းပါတီကော်မတီဝင်ဟောင်းကိုစလဲ10ယောက်ခရိုင်ကိုစလဲ10ယောက်နဲ့လွှတ်တော်ကိုစလဲဟောင်း10ယောက်တင်သွင်းခဲ့ပါတယ်။အဲ့ဒီအယောက်30တဲကမှအမြဲတမ်းပါတီကော်မတီဝင်15ယောက်နဲ့အရန်ကော်မတီဝင်15ယောက်တို့ကိုပြန်လည်ရွေးချယ်ခဲ့ကြပါတယ်။လက်ရှိအစိုးရရဲ့အဓိကအတိုက်ခံပါတီဖြစ်တဲ့ကြံ့ခိုင်ရေးပါတီရဲ့ဒုဥက္ကဋ္ဌဦးထေးဦးကတော့သူတို့အနေနဲ့အာဏာရအစိုးရကိုအတိုက်ခံလုပ်ဖို့မရှိပေမဲ့လမ်းမနေရင်တော့ပြင်ဆင်ပေးသွားဖို့ကြိုးစားမယ်လို့ဆိုပါတယ်ကျွန်တော်တို့ပါတီမှာကပူးပေါင်းဆောင်ရွက်မှုပဲရှိတယ်။နော်။အတိုက်ခံလုပ်ရမယ်ဆိုတဲ့မူမရှိဘူး။နော်။သို့တော်လည်းပဲတခုတော့ရှိတယ်။နော်။အဲကျွန်တော်တို့လာနိုင်ငံတော်မှာဒါတကယ်တမ်းပြုလို့ရှိရင်ပြည်သူ့အရွေးတဲ့အစိုးရဒီနိုင်ငံရဲ့ခုနတည်ငြိမ်အကြမ်းမှုနဲ့ဖွံ့ဖြိုးတိုးတက်မှုသူရအောင်လုပ်ရမှာပဲ။နော်။အဲသူလုံနေတဲ့ဥစ္စာတွေနဲ့ပတ်သက်လို့အန်ချော်နေတယ်ဆိုကျွန်တော်တို့တက်အောင်လုပ်မှာပေါ့။နော်။ဒါအတိုက်ခံလုပ်တာတော့မဟုတ်ဘူး။ဒီမျက်နှာစုံကြီးစည်းဝေးကနေရန်ကုန်တိုင်းပါတီဥက္ကဋ္ဌအဖြစ်ဦးခင်မောင်ဆိုဦးတင်မောင်ဝင်ဦးမင်းသိန်းတို့ကိုယာထားပြီးအတွင်းရေးမှုအဖြစ်ဦးတာဝင်ဦးတင်အောင်နဲ့ဦးတင်လိုင်းဘန်နာရေးမှုအဖြစ်ဒေါ်အေးမင်းမိုးတို့ကိုယာထားခဲ့ပြီးဘိုဟိုကော်မတီအစည်းအဝေးကျင်းပချိန်ကြမှာရွေးချယ်အတည်ပြုသွားမှာဖြစ်ပါတယ်